အားလုံးပဲမင်္ဂလာပါအခုဆိုရင်9နာရီခွဲလောက်တော့ရှိရောเนาะကျွန်တော်စပိန်စားစီရတယ်မကြသေးဘူးဒါပေမဲ့အခုမှကျွန်တော်ပထမဆုံးတယောက်တည်းဒီထောက်ချက်အဖက်ကိုကျွန်တော်သွားမှာဆိုတော့ကျွန်တော်တယောက်တည်းဘယ်လိုသွားမလဲဆိုတော့မသိသေးဘူးဗျာဆိုတော့အခုမှကျွန်တော်စထွက်တယ်ဆိုတော့ကျွန်တော်စဉ်းစားထားတာဒီဘက်မြောက်ကလာဖက်ကနေပဲသွားမယ်လို့စဉ်းစားထားတယ်ဆိုတော့တစ်ချက်တော့လိုက်ကြည့်ကြပါဦးဟုတ်လားရှင်လမ်းကိုကြော်လာပြီပေါ့နော်လမ်းမှာလည်းချင်းတစ်ခေါက်ကြသေးတယ်ကျွန်တော်ချင်းရမလဲချောင်းလိုက်တဲ့15ရှိရောနော်ဆက်တော့လိုက်ပါအောင်မယ်စေးစေးရမှာထောက်ရစေးနေရမှာခဏနားရပါတော့ခဏနားပြီးတော့မှအခုထောက်ရစေးကိုကြော်လာပြီပြီးတော့ကျွန်တော်ဆက်သွားလိုက်အောင်မယ်ဒီဘက်ကိုအဲ့ရောက်မှာပဲကျွန်တော်မဆက်ရဆိုင်နဲ့ဆက်မှာပေါ့နော်ကျွန်တော်တော့နိုင်နဲ့45ကြော်ပြီးဖြစ်နေထောက်ရမှာဒီနေ့ကျွန်တော်ရောက်တဲ့အချိန်မှာလူရတော့နေတယ်လူတွေတိတ်မရှိဘူးဘိုက်ကလေးကျွန်တော်လက်ခဏလေးပဲနေပြီးတော့မှဆက်လာတယ်ပေါ့နော်ဆက်သွားလိုက်ပါဦး။ဒီရောက်တဲ့နေရတဲ့ feeling ကကောင်းတော့ကောင်းတယ်။ဒီစီပဲတော့နေရတယ်။ဟိုအဖွဲကနေအဖွဲဆိုအားနာနေရအောင်နော်။ပြောပြီးနေတယ်။အဲ့ကြောင့်ညနာကိုကာထားမှပဲရတော့မှာ။နေဦးလည်းရောက်ပြီပေါ့နော်။ဆိုတော့လည်းသာဆောက်တဲ့ဆိုင်လိုက်ချာတယ်ပေါ့။ဒီဆိုင်ကထားနေမပြီးသေးဘူးကျွန်တော်။ဦးတို့ပြန်နေပြီပေါ့နော်။အဲဒီတော့ကျွန်တော်ခဏလေးကျွန်တော်လာဖြစ်တယ်။ခုမှကျွန်တော်တော့ဒီရောက်တော့ပြီးနေတယ်။ဒါမှလည်းကြောက်တော့ပြန်ပါမယ်နော်။ We don't say goodbye, but our hearts already know. ပလဲရောက်ပြီပေါ့နော်။ရောက်တော့ပြီးတယ်။ဒါမှနှစ်ခေါက်တော့နားလိုက်ရတယ်ပဲ။ Detail me, ဟုတ်ပါဘူး။ဒီကလည်းတော့ Machina realize. Zanuli dai, counting more on my way. တာမီတိုင်းအနာကိုရောက်နေပြီ။ဒီမှာဒီလမ်းပဲ။ဒီလမ်းပဲဆက်သွားလိုက်အောင်မယ်။ဒီမှာတော့